ကျွတ်ရောင်းနေရာယူနေမှာရန်အဲ့ဒါတို့ဘောက်ကကောင်းချီဩဘာလက်ခုတ်တမ်းနဲ့တူဖိတ်ခေါ်ကြပါစို့လားခင်ဗျာကျွတ်ရောင်းနေရာယူနေမှာရန်အဲ့ဒါတို့ဘောက်ကကောင်းချီဩဘာလက်ခုတ်တမ်းနဲ့တူဖိတ်ခေါ်ကြပါစို့လားခင်ဗျာကျွတ်ရောင်း မြန်မာမှုမင်္ဂလာပွဲလေးတွေကျင်းပတဲ့အခါမှာလိုအပ်နေတဲ့အချက်ကလေးတစ်ချက်လိုပြောလဲမမပါဘူးခင်ဗျ။ညတော်အားဖြင့်မင်္ဂလာပြုတော်မြန်မာမှုမင်္ဂလာပါမယ်နော်။အချက်ကြီးအောင်ဆုံးမိကောင်းဆောင်ရင်တိတ်စားစီရင်ကျန်တဲ့ဝမ်းချန်2ရက်ရန်ရှိရင်ရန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 ်ကျန်တဲ့ဝ
Inside, inside, inside.